မင်္ဂလာပါရှင်2022ခုနှစ်ဇန်နဝါရီလ110ရက်အတွက်မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုနေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်မင်္ဂလာပင်လယ်အခြေအနေကတော့မင်္ဂလာပင်လယ်အမြောက်ပိုင်းမှာအများအပြားတာယာနိုင်ပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်တို့မှာတိုင်အသက်တွေမှာတည်ထူတတ်နိုင်ပါတယ်မိုးအခြေအနေခန့်မှန်းချက်အနေနဲ့ကတော့သခိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ကချင်ပြည်နယ်တို့မှာရသောမြက်ခန့်နဲ့ချင်းပြည်နယ်ရခိုင်ပြည်နယ်မကွေတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးအေရော်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာရသောမြက်အောင်မိုးရွာနိုင်ပါတယ်မိုးရွာရများအနေနဲ့ကတော့တနင်္သာရီတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်ရှေ့ပိုင်းတို့မှာတရက်ခန့်နဲ့စကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနှစ်ရက်မှသုံးရက်ခန့်မိုးနှင်းငယ်ရွာနိုင်ပြီးချင်းပြည်နယ်၊မကိုင်းပြည်နယ်၊မကွေးတိုင်းဒေသကြီး၊စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်မြောက်ပိုင်းရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးအေရော်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိုင်အသက်တွေဖြစ်ထွန်းနိုင်ပါတယ်။ညအကူချင်းအခြေအနေများမှာစကိုင်းတိုင်းဒေသကြီးထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းရှမ်းပြည်နယ်တောင်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်နဲ့ကယားပြည်နယ်တို့မှာဇန်နဝါရီလပုံမှန်ပူချိန်ရဲ့1.5ဒီဂရီစင်တီဂရိတ်နဲ့ထပ်ပိုနိုင်ပြီးချင်းပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးရခိုင်ပြည်နယ်အေရော်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်ရှေ့ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဇန်နဝါရီလပုံမှန်ပူချိန်ခန့်သာရှိနိုင်ပါတယ်မြို့အခြေအနေများမှာကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီး၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ6ရက်မှ9ရက်ခန့်နဲ့မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊နေပြည်တော်၊ပဲခူးတိုင်းဒေသကြီး၊အေရော်တိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာ2ရက်မှ9ရက်ခန့်နှစ်နှစ်ပိုင်းမှာမြူရူများဆိုင်နိုင်ပါတယ်။မြို့အခြေအနေခန့်မှန်းချက်အနေနဲ့ကတော့ဇန်နဝါရီလ110ရက်အတွင်းအေရော်ရီမြေဟာမြကျိနာမြို့ဗမော်မြို့ဖွေကူမြို့ကတာမြို့တပိတ်ကျင်းမြို့မန္တလေးမြို့စကိုင်းမြို့မြင်းမူမြို့ပခုတ်ကူမြို့ညောင်ဦးမြို့ချောင်းမြို့မင်းဘူးမြို့မကွေးမြို့အောင်လံမြို့ပြည်မြို့စိတ်သာမြို့ဟင်းသနာမြို့နဲ့ဇလွန်မြို့တို့မှာပေဝက်မှတပိတ်ခန့်လက်ရှိရေမှန်းများအောက်ကျဆင်းလာနိုင်ပါတယ်ချင်းတွင်းမြေဟာလည်းခန်းဒီမြို့ဟောမလင်းမြို့ဖောင်းပြင်းမြို့မော်လိုက်မြို့ကလေးဝါမြို့မင်းကြီးမြို့ကဏီမြို့နဲ့မုံရွာမြို့တို့မှာပေဝက်ခန့်လက်ရှိရေမှန်းများအောက်ကျဆင်းလာနိုင်ပါတယ်။မြစ်တာမြို့ဟာကလေးမြို့မှာပေဝက်ခန့်ဒေါထဝရီမြို့ဟာပေဘောမြို့မှာပေဝက်ခန့်စစ်တောင်းမြို့ဟာတောင်ကုန်းမြို့နဲ့မတောင်မြို့တို့မှာပေဝက်ခန့်ရွှေကျင်မြို့ဟာရွှေကျင်မြို့မှာပေဝက်ခန့်ပဲခူးမြို့ဟာဇောင်းတူမြို့နဲ့ပဲခူးမြို့တို့မှာပေဝက်မှတပိခန့်တန်လုံမြေဟာဖားဆောင်မြို့မှာပေဝက်ခံတောင်ရင်မြေဟာမြောက်ရီမြို့မှာပေဝက်ခံငဝင်မြေဟာငတိုင်းကျောင်းမြို့နဲ့တာပေါင်းမြို့တို့မှာပေဝက်မှတပေခံနဲ့ပသိမ်မြို့ဟာလေးပေခံကလတန်မြေဟာပလဝမြို့နဲ့ကြောက်တော်မြို့တို့မှာပေဝက်ခံလေးမြို့မြေဟာမြောက်ဦးမြို့မှာတပေခံနဲ့ဘီးလင်းမြေဟာဘီးလင်းမြို့မှာပေဝက်ခံလက်ရှိရေမှန်းများအောက်ကျဆင်းလာနိုင်ပြီးဒေါထဝရီမြေဟာရွှေစာရံနဲ့မြင့်ငယ်မြို့တို့မှာပေဝက်မှတပေခန့်တန်လုံမြေဟာဖအံမြို့မှာတပေခန့်နဲ့တိုးမြေဟာမအူပင်မြို့မှာနှစ်ပေခန့်လက်ရှိရေမှန်းများထက်မြင့်တက်လာနိုင်ပါတယ်ရှင်